အန်ဆောင်အရနဲ့မြန်မာအပြန်အလှန်တွေ့ရတာဝန်တာကြောင့်ပြောချင်စို့လာကီသွေလာပင်တဲ့နန်းကြောင့်မှာဆာမလာကီသွေနဲ့ဆာမချုံမလင်တို့ဒီအရတဲ့နန်းသူများအားအပြန်အလှန်တွေ့ရတာဝန်တာကြောင့်ပြောချင်စို့ please to meet you Every moment has permanent happy and speed. 3 December 2020, Thursday, 6:37 PM, Lucky Dwe Beauty School and Salon. Address 215 First Road, Jakasan Road, Chaumyeong, Chaumwee, Yangon, Myanmar. Phone 0997-883-6585. Another phone 0996-466-88474. Thanks. Lucky Dwe Lampi Win the Nanja, Amania the Sanga, Patamada, Jakasan, Chaumyeong, Chaumwee, Yangon, Myanmar Nike, Chaumyeong Zima Tanshi. Phone number ကတော့ညဘူကိုခွန်ရှစ်ရှစ်၃၆၅ရှင်ကနောက်တစ်လုံးကတော့ညဘူကို၆၄၆ရှစ်ရှစ်၄ကွန်လေးထာဝရမိနစ်တိုင်းစကန်တိုင်းကြွရှင်ကြပါစီကျေးဇူးများရှင်နေနော်